င်္ဂလာပါ AR Transport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကမ္ဘာပလားပြိုင်ပွဲရဲ့အအောင်ဆုံးအသင်းလေးဖြစ်ဗိုလ်စားဖို့ဂျပန်အစားဆုံးအသင်းလေးဖြစ်တဲ့ဘရာဇီးအသင်းပါဝင်လာမယ်အစုကြီးရဲ့အခြေအနေတွေကိုတုံ့သက်ပေးကြပါတယ်အစုကြီးမှာဆိုရင်တော့ဘရာဇီးအပြင်ကင်မရွန်ဆာဘီယာနဲ့ဆွစ်ဇာလန်အသင်းတို့လည်းပါဝင်နေပါတယ်ပြီးခဲ့တဲ့နှစ်ပေါင်း20အတွင်းဘရာဇီးဟာချန်ပီယံဆုကိုမရရှိထားသေးပါဘူးအခုချိန်ကတော့ဝေဖန်တန်တွေကိုရပ်တန့်သွားအောင်လုပ်နိုင်မယ်အချိန်ပဲဖြစ်ပါတယ်အသက်39နှစ်ရှိပြီဖြစ်တဲ့ဒန်နီအေဗာအသက်38နှစ်ရှိပြီဖြစ်တဲ့တီယာဂိုဆေးဗာတို့လိုတမန်ရင်ဝန်ရဲ့နောက်ခံကစားသမားတွေလူစီယံမှာပါဝင်လာမှဖြစ်ပြီးတော့အဆက်ကိုဦးဆောင်ဖို့ကလည်းနေမာဖနီရှီယပ်ရိုဒရီဂိုတို့ရှိနေကြဖြစ်ပါတယ်အကြောင်းမလို့ဘရာဇီးအနေနဲ့အုပ်စုအဆင့်မှာဘယ်လောက်ထိဆန်းဆောင်နိုင်အောင်မလဲဆိုတာကိုစောင့်ကြည့်သွားမှာဖြစ်ပါတယ်ပရီးမီယာလိဖူအန်တင်းရဲ့တက်စစ်ကိုအကောင်းဆုံးဦးဆောင်ထားတဲ့အလက်ဇန်ဒားမီထိုဗစ်ဂျူဗင်တက်ကဗလာဟိုဗစ်တို့ရှိနေတဲ့ဆာဗီယာအသင်းကလည်းပြီးခဲ့တဲ့ကမ္ဘာပလားမှာအုပ်စုကနေထွက်ခဲ့ရပြီးတော့ယူရိုပြိုင်ပွဲမှာလည်းချစ်စစ်ပွဲမအောင်မြင်ခဲ့ပါဘူးဒါပေမဲ့ယခုနှစ်ကမ္ဘာပလားဝင်ငင်းကိုတော့ပေါ်တူဂီအသင်းရဲ့အထက်ကနေရပ်တည်ပြီးဝင်ရောက်နိုင်ခဲ့ပါတယ်အစီအင်အားမှာတောင်းတင်းတယ်လို့ဆိုလို့ရတဲ့ဆာဗီယာအသင်းဟာအဆုတွင်ရလာကောင်းနိုင်မလားဆိုတာကိုတော့ဖောင့်ကြည့်သွားမှာပါ2014ခုနှစ်နဲ့2018ခုနှစ်မှာချွန်တက်အစနစ်တက်ရောက်နိုင်ခဲ့တဲ့ဆွစ်ဇာလန်အသင်းကတော့ဘရာဇီးပြီးရင်အဆုတနိုင်ချေရာခိုင်နှုန်းအများဆုံးအသင်းဖြစ်ပါတယ်သူတို့ဟာကမ္ဘာပလားကို၅ချိန်ဆွတ်တိုက်ချစ်စစ်ပွဲအောင်မြင်ထားတဲ့အသင်းလေးဖြစ်ပါတယ်။လက်တော်ကစားထားတဲ့ Nation League ပွဲစဉ်မှာလည်းပေါ်တူဂီ၊စပိန်နဲ့ချက်အသင်းတို့ကိုအနိုင်ရရှိထားပါတယ်။အသင်းရဲ့ကစားသမားဖျင်းကိုကြည့်မယ်ဆိုရင်လည်းအကန်ကြီး Fabian Sacha, Shakiri နဲ့ Shaka စတဲ့ကစားသမားတွေရှိနေလို့အဖွဲ့နောက်ဆက်တက်နိုင်မယ့်အသင်းလို့ခန့်မှန်းခံနေရပါတယ်။2018ခုနှစ်တုန်းကကမ္ဘာပလားဝင်ငွေမရခဲ့တဲ့ကင်မရွန်အသင်းကတော့ချစ်စစ်ပွဲရှုံးထက်စစ်မှာ Algeria အသင်းကိုနှစ်ချော့ပေါင်းရှာလန်းနဲ့အနိုင်ရပြီးတော့ကမ္ဘာပလားကိုပြန်လည်ဝင်ငွေရရှိခဲ့ပါတယ်။2019 Africa ပလားမှာတော့သူတို့အသင်းဟာ Fast 6တင်းအဆင့်ကိုတက်လန်းနိုင်ခဲ့ပါတယ်။သူတို့အသင်းဟာအာဖရိကနိုင်ငံတွေထဲမှာကမ္ဘာပလားဝင်ငွေအကျဉ်းကြီးအများဆုံးရရှိထားပါတယ်။စောင့်ကြည့်ရမယ့်ကစားသမားကတော့တိုက်စစ်မှုလီဝင်ဒေါစကီမရှိတဲ့ဘိုင်ယန်မြူနစ်တိုက်စစ်မှာသင်္ကိုးတွေရှာဖွေပေးနေတဲ့အဲဗရီမက်ဆီမန်ဆူပါမိုတင်းပဲဖြစ်ပါတယ်။အုပ်စုကြီးကိုခြုံငုံတုံ့တက်ရမယ်ဆိုရင်တော့အုပ်စုပထမကဘရာဇီးဖြစ်နိုင်ပြီးအုပ်စုအောက်ဆုံးမှာတော့ကင်မရွန်ကရပ်တည်သွားနိုင်ပါတယ်။ဇာဗီယာနဲ့ဆွစ်ဇာလန်တို့ကတော့ထိုက်တိုက်တွေ့ဆုံမှုရလဒ်ဘရာဇီးနဲ့တွေ့ဆုံချင်းကဆွမ်းဆောင်မှုတွေစားတဲ့ချက်တွေမှာအခွင့်အရေးပိုယူနိုင်တဲ့အသင်းကရှုံးထွက်အဆင့်ကိုတက်ရောက်သွားမှာဖြစ်ပါတယ်။အကမ်းမသိရင်သူတို့နှစ်သင်းဟာအုပ်စုအောက်ဆုံးမှာထိုင်သွားနိုင်တဲ့အခြေအနေတွေလည်းရှိပါတယ်။တတီရဲ့ဘရာဇီးသားတွေကတော့ကမ္ဘာပလားမှာသူတို့တိုက်စစ်ကစားသမားတွေကဘယ်သူကများရှေ့ပေါ်လုံးယူသွားနိုင်မလဲဆိုတာကိုကြည့်အောင်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကတာကမ္ဘာပလားအုပ်စုအရှေ့ရဲ့အခြေအနေကိုတုံ့သက်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။ YouTube ပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြောင်းပြောကြရင်းကျွန်တော်တို့ရဲ့ ARD Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးသွားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။